แม่มิงลาวะสยามการอตะกงตะกะตูอยู่ค่ะวิราชานามาตะทิกะตาวินเนี่ยท่านสอนนี่แหละสยามดอกเตอร์ยินเซนဖြစ်ပါတယ်สยามเต็มแม่ခေါင်းစဉ်ကတော့စကန်ရာចောင်းလူចောင်းသားများအတွက်အော်ဒူဝန်06စာဖေးဆော့ပလန့်ကင်းတဲ့တူဖက်ဆောင်ထဲကမိုက်ဆိုမိုက်ကိုတီနာဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီဆောင်ထဲမှာဆိုရင်အားလုံး ชัปเตอร์3ไมโซไมโคดีนาสเลมโมခေါင်းစဉ်အောက်မှာခေါင်းစဉ်ခွဲခုနှစ်ခုရှိပါတယ်ဒါတွေကတော့ခရိုက်တာရစ်စတစ်ဖီချာသူတို့ရဲ့တွင်ပြင်လက္ခဏာတွေမိုက်ဆိုမိုက်ကိုတီနာကိုဘယ်လိုမျိုးစားကလတ်စတီဖီကေးရှင်းခွဲမလဲတွေးရှိရတဲ့နေရာတွေဗက်ဂျီတေးတစ်ဘော်ဒီသူတို့ရဲ့ပင်ပန်းခန္ဓာကိုယ်တွေအစာအာဟာရစားသုံးပုံရွေရှားပုံတွေမျိုးပွားပုံတွေဖြစ်ပါတယ်ခရိုက်တာရစ်စတစ်ဖီချာသူတို့
slim mole ဖြစ်ပြီး through my protoplasm က net ball လေးပင်ပုံသဏ္ဍာန်ရှိရဲ့ through my extern wall မရှိပါဘူး ခန္ဓာကိုယ်ကလည်းပုံသဏ္ဍာန်မျိုးမျိုးရှိတဲ့အတွက်ကြောင့်မို့လို့ သူ့ကို plasmodium လို့ခေါ်တယ် plasmodium နေဟာဆိုလို့ရှိရင် ပုတ်တိုးနေတဲ့အရွက်တွေနဲ့ tree trunk နေပေါ်မှာသူတို့ဟာဖြင်းချင်းစွာသွားကြတယ် fruit trunk two fan sign နေနဲ့ဝေပြာချနာတဲ့လက္ခဏာတွေကတော့သူတို့မှာတိကျတဲ့ဆင်းနေရမရှိတာပဲဖြစ်တယ် animal နဲ့အတူတဲ့ခန္ဓာကိုယ်ရှိတယ် amoeboid ခန္ဓာကိုယ်ရှိပြီးတော့အစားအစာတွေကိုစုပ်ယူရနေနဲ့စားသုံးတယ် ရွေးရှားမှုမှာဆိုရင်ဖြင်းချင်းစွာယူပြီးတွားသွားတဲ့နေနဲ့တွားသွားကြတယ် ဒီ mycotina တွေမှာဆိုရင် plant like or animal like or လက္ခဏာနှစ်မျိုးစလုံးပိုင်ဆိုင်ကြတယ် အပြင်နဲ့အတူတဲ့အပိုင်းကတော့ သူတို့ရဲ့ခန္ဓာကိုယ် vegetative body မှာဆိုရင် plasmodium နေမှာ cell wall မရှိတာပဲဖြစ်တယ် တိရစ္ဆာန်နဲ့တူတာတွေကတော့ သူတို့ကအစားအစာ microorganism တွေကို eject စုပ်ယူတဲ့နေနဲ့ စားသုံးကြတာဖြစ်တယ် အဲ့တော့ mycomycotina ကို mycomycete ကိုကိုယ်ခွဲမယ်ဆိုရင် myco ဆိုတာဟာ slim mycete က mushroom fungi ကိုခေါ်တာဖြစ်တယ် classifications of mycomycotina mycomycotina ကို classification အမျိုးအစားခွဲမယ်ဆိုလို့ရှိရင်တော့ mycomycotina တွေက သူတို့ကိုအလူများတိကြတာက slim mole လို့တိကြတယ် အပင်ရောအကောင်ရောနှစ်မျိုးစလုံးရဲ့လက္ခဏာရှိခြင်းဟာ precular ထူးခြားတဲ့အသက်ရှိဖြစ်နေတယ် vegetative phase သူတို့ရဲ့ပင်ပိုင်းခန္ဓာကိုယ်မှာဆိုလို့ရှိရင် protoplasm က slim အကြည့်ချွဲရှိတဲ့ net ကလေးပင်ပုံသဏ္ဍာန်ရှိပြီးတော့ သူတို့မှာ nucleus တွေအများကြီးရှိ ဒါကြောင့်လို့ သူ့ကို plasmodium လို့ခေါ်တယ် အဲ့ဒါဟာ animal နဲ့တူတဲ့ပုံစံဖြစ်တယ် နောက်အပင်နဲ့တူတဲ့အပိုင်းကတော့ သူတို့မှာမျိုးပွားနိုင်တဲ့ reproduction မျိုးပွားတာဟာ spore နဲ့မျိုးပွားပြီးတော့ ဒီ spore တွေမှာဆိုရင်တိကျတဲ့ဆဲနေရရှိနေတာပဲဖြစ်တယ် occurrence occurrence မှာဆိုရင်သူတို့ဟာနေရာတိုင်းမှာတွေ့ရပါတယ် တချို့ slim mole တွေဟာဆိုရင်ဆွေးစားအနေနဲ့တွေ့ရတယ် ဗမာပေါက်ရောက်ကြတယ်ဆိုရင် ဆွတ်နေတဲ့နေရာတွေ အရေးရတဲ့နေရာတွေ ဆွေးမြေနေတဲ့တစ်တုံးကြီး လဲကျနေတဲ့တစ်တုံးကြီးနဲ့ တစ်ပင်နေတဲ့အခေါက်တီ true fan sign နေတဲ့ပုံသွေးဆွေးမြေနေတဲ့ true fan sign နေမှာတွေ့ရတယ် အများသောအဖြစ်တော့ mooring ကာလတွေမှာသူတို့ကိုအများဆုံးတွေ့ရတယ် တချို့ဆိုရင် parasite အနေနဲ့ higher plant တွေ fan sign နေတဲ့ algae တွေပေါ်မှာတွေ့ရတယ် ဒီဘက်ကပုံလေးမှာတော့ ဒီပင်တွေဒီ mycomycotina တွေကိုတွေ့ရတဲ့နေရာလေးတွေကိုဆရာမကပုံကလေးနဲ့ပြထားတာဖြစ်တယ် vegetative body သူတို့ရဲ့ vegetative body မှာဆိုရင်တော့အပိုင်း 3 ပိုင်းရှိပါတယ် protoplasmodium ephanoplasmodium နဲ့ pheronoplasmodium ဆိုပြီး 3 မျိုးရှိ protoplasmodium ဆိုတဲ့အနေထားမှာဆိုရင်ဒီ vegetative body ကသူတို့တွေက simply ရိုးရှင်းနေတယ်သူကရှေ့ကြပါတယ် microscope နဲ့ကြည့်မှမြင်ရပြီး protoplasm တွေက homogeneous ပုံသဏ္ဍာန်တူနေကြတယ် lab vein သူတို့မှာဆိုလို့ရှိရင် vein တွေရွက်ကြောတွေမရှိကြဘူး ephanoplasmodium ငယ်ရွယ်စဉ်အခါတုန်းကတော့သူတို့ကတီးတယ်ကြီးလာတဲ့အခါမှာတော့တဖြည်းဖြည်းနဲ့သူ့ရဲ့ခန္ဓာကိုယ်ပုံသဏ္ဍာန်ကကြီးလာပြီးတော့ net ball ဆိုတဲ့ကွန်ချပုံသဏ္ဍာန်ရှိရဲ့ fine strand တွေနဲ့တွေ့ရပါတယ်ပရိုတိုပလက်ဆမ်နေမှာဆိုရင် granular အမှုန်ကလေးတွေကိုမတွေ့ရဘဲနဲ့ vein တွေကတော့ inconstituent ထင်ရှားစွာမြင်ရပါတယ်ဒါဟာဆိုလို့ရှိရင် ephanoplasmodium ရဲ့ပုံကလေးကိုပြထားတာဖြစ်တယ် phenoplasmodium သူကတော့ protoplasmodium နဲ့ပထမပိုင်းမှာထူညီပါတယ် နောက်ပိုင်းညာရင်တော့တဖြည်းဖြည်းနဲ့ကြီးလာတယ် ကြီးလာပြီးရဲ့အခါမှာသူ့ရဲ့ခန္ဓာကိုယ်ဟာဆိုရင် mass structure ဒုတဲ့ပုံစံရှိလာတယ် protoplasm တွေကိုထင်ရှားစွာမြင်ရပြီး granular တွေလည်းအများကြီးတွေ့ရတယ် ခန္ဓာကိုယ်ဟာ gelatine ဆိုတဲ့အကြည့်ချွဲပုံစံရှိပြီးတော့ vein တွေထဲမှာအရည်တွေနဲ့ရှိနေတာကိုထင်ထင်ရှားရှားမြင်ရပါတယ် nutrition အစားအစားပုံ slim mole ရာဆိုလို့ရှိရင် chlorophyll မရှိတဲ့အတွက်ကြောင့်မို့ heterotrophic organism ကြီးဖြစ်ကြပါတယ်
Jachore solution is saprophyte, a suicide, a sago below so you the less absorbing food, a sa sari guru, both those swimming in a tari, a cowti, janity, a juati, true fan giant gearing igani, a sa sago, so good giant. A me boy fashion she yet to a jamolo, a can subtrend, mama through a pinions or a twatai, a sa a sago, a mure and in a so you get solid food patri, patria, particular, so you up it, any particular, patria is. True fungi in it, small pieces of bark and leaf tea. Asari go digest cheap chate within a food pecu, bacuorema, asari go cheap chate. Water materials in it, and digestive particle material asari go eject, sonto like body, plasmodian behind, now bagani or sonto like. Plasmodian, feast, satone, hollows ocali, suraga, to asago, mure, nine, satome. Taha solution, amoeba, and satomonia. Resemble to need out we are. Locomotion, she shabble. Plasmodian, he asked me to a canal good. He teaches up young and I name, and me while away, she shall up it at Redamolo, through my chill, let two lady she buy. A let two lady will pseudo poria look for it. Any pseudo poria, a let two lady who a nina through her, deprotop pleasant, cool long shape will sweet like that. Reproduction, my master, not though my she, facilitated reproduction, be my new poirae, is a short reproduction, lame new poirae, lame new poira, so we are she. Vegetative reproduction, through many tatachini maso, deep plasmodian giga, money assigned capi, pianle light. Edilo, pianle lago, dimaso in plasmodian, money account, pianle, squatty and look, dilo a chain name, you maso, she, dilo a chain name, you know, a chain a tahaji, denied it. Dilo a chain a pitalo, through a time at a chain yang, deep plasmodian, and piamido, terminate pianami. It's a short reproduction. The choto attained in my solution. A sasa go short time like that. The plasmodian, the cartoudiania go sweet to abio. Hot absolute, a two aside cap on the amu pilot. The aside cap on the amu. Now by solution, reproductive stretchers or new party stretcher. The coot to coot up with pilamini after the diao. Now the amu fructification look. And all fructification masoins, a maru panamu quit harmless away. Thong you quit hana triame, spurangia, ataliane, plasmodio capsule. ဆိုပြီးတော့သုံးမျိုးခွဲထားပါတယ်။တချို့မိုက်ဆိုမိုက်စီတီတွေမှာဆိုလို့ရှိရင်ဒီပလတ်စမိုဒီယန်လေးတွေကနေပြီးတော့ပါဖြစ်လာလဲဆိုရင်နံပါတ်ရောဖရူတင်ဘော်ဒီလေးတွေနံပါတ်ဖရူတင်ဘော်ဒီလေးတွေအများကြီးဖြစ်လာမှာဖြစ်တယ်။အဲ့ဒီလိုမျိုးဖရူတင်ဘော်ဒီလေးတွေကိုစပိုရန်ဂျီယန်လို့ခေါ်တယ်။ဒီစပိုရန်ဂျီယန်လေးတွေဟာဆိုလို့ရှိရင်သင်းငယ်ပြီးရောဆက်စားရိုးရံမဲ့ခြင်းမဲ့မဲ့
ာပုံတရံမျိုးမျိုးဖြစ်နိုင်ပါတယ် species ကွဲသွားတာနဲ့အများပုံတရံမျိုးမျိုးပြောင်းလဲနိုင်တယ်ဒီ sporangium တွေဟာဆိုလို့ရင်ပတ်ဝန်းကျင်ကိုလိုက်ပြီးတော့လည်းပြောင်းလဲနိုင်တယ်ဒီပတ်ဝန်းကျင်မှာရှိတဲ့အလင်းရောင်တွေမွိုက်ချတွေကိုကြည့်ပြီးတော့ပြောင်းလဲနိုင်တယ်သူ့လိုအပ်တဲ့အခြေအနေမျိုးမှာပြန်လည်ပြီးတော့ရှင်းသင်နိုင်ပါတယ်ဒီ sporangium တွေရဲ့ပုံတရံဟာဆိုရင်သေးငယ်ပါတယ် spherical လုံးဝင်းတဲ့ပုံတရံဘဲဥပုံတရံဒူးလုံးရှိပုံတရံရှိရဲ့တခါတည်းအမှာကွဲထွက်ပြီးတော့ gerry ဘာနဲ့သွားတူလဲဆိုတော့ခေါက်သီးလုံးလေးနဲ့လည်းသွားပြီးတော့တူတတ်ပါတယ်နောက်တစ်ခုကတော့ဒီ entire plasmodium gene တစ်ခုစလုံးဟာဆိုလို့ရှိရင်ဒီ sporangium တစ်ခုလုံးက giant structure သူမှကြီးမားတဲ့ဒူးတွေကြီးမားတဲ့ပုံတရံမျိုးဖြစ်သွားတတ်တယ်အဲ့ဒီလိုပုံတရံမျိုးဖြစ်သွားခြင်းကို athelian လို့ခေါ်တယ်ဒီ athelian နေမှာကြတော့ရိုးရံမရှိဘူးကြီးမားပြီးတော့လုံးဝင်းတဲ့ပုံတရံလေးတွေရှိတာကိုတွေ့ရမှာဖြစ်ပါတယ်တခါတည်းလဲကူရှင်ရှိတ်ဆိုတဲ့တိုးဘက်ပုံလေးတွေရှိအဲ့ဒီ athelian နေအားလုံးစုပေါင်းပြီးတော့ဘေးနားနေအနာသက်တစ်ခုနဲ့ဝန်းရံထားတယ်အဲ့ဒီဝန်းရံထားတဲ့အလွှာလေးကိုတော့ peritian လို့ခေါ်တယ်တချို့ mycomycete တွေမှာဆိုရင်ဒီ plasmodium ရဲ့ protoplast တွေကနေပြီးတော့ vein တွေအားနေပြီးတော့ပြင်အားတစ်မျိုးထွက်လာတယ်အဲ့ဒီထွက်လာတဲ့ပြင်အားကိုပြန်ပြီးတော့စစ်ထုတ်လိုက်တဲ့အခါမှာဘေးမှာအမေးပါလေးဖြစ်လာအဲ့အမေးပါလေးဟာနောက်ပိုင်းမှာတော့ fructification ဆိုတဲ့ reproductive organ ဖြစ်ဒီလိုဖြစ်ပေါ်လာခြင်းကို plasmodium cap လို့ခေါ်ပါတယ်ဒီ plasmodium cap တွေမှာတော့ဆက်စိုင်းရိုးရံမရှိဘူး branches ခိုင်းဖြာတဲ့ပုံတံရှိတယ် plasmodium ရဲ့သူ့ရဲ့ဒီမျိုးပွားတဲ့အင်္ဂါတွေဟာလည်း asymmetrical ပုံတံမညီကြဘူးတချို့ sporangium လေးတွေမှာဆိုရင် spore 8ကလေးတွေကဘေးနားကနေနံရံလေးတစ်ခုနဲ့ဝိုင်းရံထားတယ်အဲ့နံရံလေးကို peridian လို့ခေါ်တယ်ဒီ peridian လေးတွေကနူးညံ့တဲ့ cellular နေရာမရှိကြဘူးဒီ sporangium တွေဖြစ်သွားပြီဆိုရင်အဲ့ sporangium ရဲ့အတွင်းမှာ colon ဆိုတဲ့အနားသက်လေးတွေဖြစ်လာတယ်အဲ့လိုအနားသက်လေးတွေကို columella လို့ခေါ်တယ်
protoplasts within the sporangium. Sporangium ne ma shi ye protoplasts, sporangium ne ma shi ye protoplasts တွေထဲမှာ nucleus တွေကပုံတဲ့ပုံစံအတူတူနဲ့ cytoplasm ထဲမှာပြန့်နှံ့နေတာတွေ့ရတယ်။တချို့ mycelium, mycete တွေက net ပေါ်ပုံချပုံတဲ့မဟုတ်ဘဲနဲ့ဘာနဲ့တွားပြီးတူနေလဲဆိုရင် hair line အမွှေးလေးတွေနဲ့တွားပြီးတော့တူနေတာတွေ့ရတယ်။အဲ့လိုအမွှေးလေးတွေနဲ့တူနေတာကို capillaryan လို့ခေါ်ပါတယ်။အဲ့ဒီကပယ်လီယန်ကနောက်ပိုင်းဆိုလို့ရှိရင်တော့ fluting body ဖြစ်လာတယ်။အဲ့ဒီကပယ်လီယန်လေးတွေကိုကြည့်ပြီးတော့ဒီ mycelium တွေရဲ့ classification အမျိုးအစားခွဲကြတာနဲ့ identification နဲ့နာမည်ဖော်ခြင်းတွေကိုဒီကပယ်လီယန်လေးတွေကိုကြည့်ပြီးတော့လုပ်လို့ရပါတယ်။အဲ့ဒီလိုမျိုးကပယ်လီယန်လေးတွေဖြစ်လာပြီးရဲ့နောက်မှာ nucleus တွေကနေပြီးတော့ဆက်လက်ပြီးတော့ undergo meiosis meiosis အနည်းနဲ့ဆဲကွဲပွားလိုက်တဲ့ haploid တွေဖြစ်လာတယ်ဒီအရာက uni nucleus spore တွေဖြစ်လာဒီ spore တွေကနေပြီး cellular wall တွေကိုစစ်ထုတ်တယ်ဒီ spore တွေတစ်ခုနဲ့တစ်ခုပေါင်းသွားတဲ့အခါမှာတော့ tubular tract လိုမျိုး network contact ပုံစံဖြစ်လာခြင်းကိုကပယ်လီယန်လို့ခေါ်တယ်ဒီကပယ်လီယန်လေးတွေမှာဆိုရင် hygroscopic ဆိုရဲသူ့မှာရေဓာတ်ကိုလျှော့လိုက်ပြီးတဲ့အခါမှာဒီနေရာကနေ spore တွေကလေထဲကိုလွင်ထွက်သွားတယ်protoplasm ဒီတစ်ခုလုံးပါဆိုလို့ရှိရင် reproductive organ အနေနဲ့ဖြစ်လာပြီးတော့ဒီနေရာမှာ resting spore တွေကလည်း develop ဖြစ်လာမှာဖြစ်တယ်။ spore တွေဟာဆိုရင် uninucleate nucleus တစ်ခုပဲရှိပြီးတော့တစ်ခါတရံမှာအရောင်လေးတွေလည်းရှိတတ်တယ် cellular wall တွေလည်းရှိတတ်ပါတယ်။သူတို့တွေဟာဆိုလို့ရှိရင် resistant ခံနိုင်ရင်ရှိတယ်မလို့လဲသူတို့မကြိုက်မြတ်တဲ့အခြေအနေမျိုးလည်းခံနိုင်ရင်ရှိပြီးတော့အကြာကြီးသူတို့ဟာအပြင်မပေါက်ဖဲနဲ့နေနိုင်ကြတယ်။ sexual reproductionsexual reproduction မှာဆိုလို့ရှိရင်တော့ haploid amoeba mycoamoebae and ကုန်သတ္တိရှိတဲ့ haploid mycoamoebae ကိုနောက်တမျိုးတော့ swarm cell as gamete လို့လည်းခေါ်တယ်ဒီ gamete လေးတွေက fuse in pair စုံလိုက်စုံလိုက်ပေါင်းသွားပြီးရဲ့အခါမှာအဲ့လိုပေါင်းသွားတယ်ဘသူအဖြစ်ပေါင်းသွားလဲဆိုရင်တော့ nucleus အဖြစ်ဒီ gamete လေးတွေဟာပေါင်းဆက်သွားတယ်ဒီလို fusion ဖြစ်သွားပြီးပေါင်းသွားပြီးဆိုရင်သူတို့ရဲ့ကြားမှာပါကလေးတွေကိုတွေ့ရမှာလေဆိုရင် biflagellated ဆိုပြီးအမြင်လေးတွေနဲ့မြင်ကိုတွေ့ရမှာဖြစ်တယ်အဲ့လိုမျိုးမိုက်ဆိုမိုက်စီတီရေနှစ်ခုနှစ်ခုပေါင်းသွားတဲ့အခါမှာ nucleus တွေကလည်းဖွံ့ဖြိုးလာပြီးတော့ deploy 2n chromosome ကြီး zygote တွေဖြစ်လာပါတယ် deploy nucleus တွေဟာ divide rapidly ထပ်ခါတလဲလဲကွဲလာတဲ့အခါမှာတော့ multi nucleate protoplasm mass ကြီးတစ်ခုဖြစ်လာမယ်အဲ့ဒီကနေပြီးတော့ဒီ deploy plasmodium ကနေပြီးတော့ကွဲထွက်သွားကြတာဖြစ်တယ်တစ်ခါတည်းရန်ကြလို့ရှိရင်ဒီ zygote တွေပေါင်းဆက်ပြီးတော့လဲ new plasmodium လေးတွေဖြစ်လာနိုင်ဒါကတော့သားတို့သမီးတို့လေ့လာဖို့အတွက် question လေးတွေကိုပေးထားတာဖြစ်ပါတယ်ဒီ question လေးတွေကိုဖြေကြည့်ကြပါအားလုံးကိုကျေးဇူးတင်ပါတယ်